မ်ပါရာဒီဝိုင်းရဲ့မြန်မာပြည်ကြောက်စိမ့်ရဲ့ပူပေါင်းပြီးတော့ကျွန်တော်တည်ဆူပြမယ့်တခြင်းလေးကတော့ရန်ကုန်သူပါပဲခင်ဗျာနန်တော်ရှိဆရာတင်ရဲ့ရန်ကုန်သူပါအစကဖြူဖြူစာကတော့ဖြူဖြူညိုသွားပြီအသားလေးညိုသွားပြီပြအကုန်မားပါပြီကွယ်ခေါ်လာမိပြန်လို့အင်းရရေးအစီလောက်တော့လူကြီးမားတဲ့ဝဲကျင်မားသူชวยมันดูเรยขอจูมเตเมียวหนอละออมโบจาตูเอยาเยตสีหลอดดอลูจินมาเรเวจินมาชวยมันดูเรยขอจูมเตเมียวหนอละออมโบจาตูเอยาเยโกยูเอยากาเยโกยูบยาမိရဲ့ချားနဲ့တင်မလို့ကြမ်းနေတန်စာကဟာ300လောက်တော့ယူမအေကံညဉ့်ပမာရံကုန်လူဖရားပြုသွားတဲ့ရံကုန်သူရဲ့မန္တလေးသွားလို့အပါမဲ့ပြန်တဲ့စူရွှေဘုသနာခါတော့ညံကုန်လိမ့်မို့ယူမဲလို့အပါမဲ့မဲဝါဝါညင်ညင်ရိုက်ရိုက်တော့ဖြူဖြူ
adati au ne ma khadu iya ye ma chu be ne sarbo to lo chu sia tin na no shi ga a hou man twa thau pyan ye tu ne byu byu ye le shwe bo du lo yin na ga ma shi tu pinya shi ba ye pi ja ma le a man twe yu oh yan yan pam pam yang gong du ကျောက်စိမ့်တကယ်ကိုမင်္ဂလာရှိတဲ့ညလေးတညပါပဲတကယ်ပါတကယ်ပြင်သက်တွေအားလုံးလဲကျွန်တော်တို့ချစ်ခင်လေးစားရတဲ့ဦးသိတန်းမြန်မာပြည်ရဲ့ကျော်ပြေတင်ဆက်တဲ့ရသဆုံးကိုကြည့်ရှုအားပေးရမဝဟုကိုဖြစ်နေပြီလို့ကျွန်တော်ထင်ပါတယ်။ပါပါလေ။ဟုတ်ပါတယ်။အခုလိုမျိုးပြည်သက်တွေလူမျိုးအားပါတရားကြည့်ရှုလို့ကောင်းအောင်တသက်ရရဖြစ်အောင်ဒီပွဲယူအဓိကပံ့ပိုးကူညီသူစပွန်ဆာအဖြစ် TV 4ABZ ရေခဲတက်တာစတဲ့ Electronics ပစ္စည်းများနဲ့အစင်းမြင့်ကြွေပြားတွေထုတ်လုပ်ဖြန့်ချီတဲ့ဒီဟုံးကနေပြည်သက်တွေအတွက်စေတနာနဲ့အခုလိုမျိုးဒီပွဲကြီးဖြစ်မြောက်အောင်လို့ကုညီပံ့ပိုးပေးတာဖြစ်ပါတယ်လက်ခတ်တံတွေချားခြင်းလေကြာဟုတ်ကဲ့အခုအစီအစဉ်ကျန်ပါသေးတယ်ကျွန်တော်ဂျားပြတ်အစီအစဉ်လေးတစ်ခုကျင်ညာခြင်းလို့ဒီစင်မိုတက်လာခြင်းဖြစ်ပါတယ်အဲ့ဒီအစီအစဉ်လေးရတော့စုတော်ငွေချီးမြှင့်မဲ့အစီအစဉ်ပဲဖြစ်ပါတယ်အဲ့တော့စုတော်ငွေချီးမြှင့်မဲ့သူကတော့ဒီဟုံး electronics and ceramic tiles ပါ executive director မဝေတက်လွင်ကစုတော်ငွေချီးမြှင့်မှာဖြစ်ပါတယ်ဦးသိန်းတန်မြန်မာပြည်အားစုတော်ငွေ25သိန်း Okay အခုလို့ဦးသိန်းတန်မြန်မာပြည်တချင်းတွေအားပါတရားဖြော်ပြေလို့ရအောင်အားပါတရားစေအားထက်တန်စွာစေတနာနဲ့တီးခတ်တဲ့ Emperor Day Guitar D1 အတွက်စုတော်ငွေ25သိန်းအခုလိုဦးသိန်းနိုင်မြန်မာပြည်ရဲ့အချင်းလေးနဲ့ပြန်ဆုံမဲ့ညဂီတဖျော်ပြေပွဲမှာပါဝင်တည်ဆူပေးခဲ့တဲ့အဆိုတော်အားလုံးနဲ့မြန်မာပြည်ကြောက်စိမ့်အဖွဲ့အတွက်စုတော်ငွေ390အဲ့ဒီစုတော်ငွေများချီးမြှင့်မဲ့အစီအစဉ်ပဲဖြစ်ပါတယ်အဲ့တော့စုတော်ငွေချီးမြှင့်မှုအတွက် T-Home Electronics and Ceramic Tiles ပါ Executive Director မဝေသစ်လွင်အောင်ဆင်မြင့်မော်သူကျွန်တော်လေးစားစွာဖိတ်ခေါ်ပါတယ်ခင်ဗျာဦးသိန်းနာမြန်မာပြည်အားစုတော်ငွေ25သိန်းလက်ခံပေးပါရန်အတွက်ကုသိန်းနာမြမပြီကိုလေးစားစွာဖိတ်ခေါ်ပါရမယ်။ Okay. အခုဆက်လက်ပြီးတော့ Emperor Day Guitar အဖွဲ့အတွက်စုတော်ငွေ25သိန်း။အစောတော်အားလုံးနဲ့မြမပြီကြောက်စိတ်အဖွဲ့အတွက်စုတော်ငွေ
သိန်း80လက်ခံရယူပေးရန်အတွက် Emperor Music Bank မှ Manager ပူတန့်စော်ကိုစင်မြင့်မော်လို့လေးစားစွာဖိတ်ခေါ်ပါခင်ဗျာ Okay, ကျေးဇူးတင်ပါတယ်အခုလို့ဆုချီးမြှင့်ပေးတဲ့ Tio Electronics and Selfmade Tiles မှာ Executive Director မဝေသိန်းလေးကိုလည်းအထူးအကျေးဇူးတင်ပါတယ်ခင်ဗျာအခုဆက်လက်ပြီးတော့မြန်မာပြည်ဦးသိန်းနိုင်ရဲ့အစီအစဉ်ကြီးအများကြီးချမှတ်သေးတယ်အဲ့ဒါကိုဆက်လက်ကြည့်ရှုအားပေးပြီးတော့ရင်ခုန်တန်တွေနဲ့လက်ခုန်တန်တွေအများကြီးချမှတ်သေးတယ်ခင်ဗျာ